Tapi asalnya, agak agak jero balai sorong. Di dalam yeji ya, jenaru anak sih mana tu mian kat lana pu. Di dalam yeji bi dua bi lusi, jenaru kat dekau semua ni federal demokrasi bi dalam suci gua di tempat jamai pu. Tapi jamlo dah kangkang ni. Ini kangkang ni mah tasing kangkang ni balai sorong. Jenaru ni mah bi makan dia jenzi ni, no tu tapi. Generation X masih bawa ni, tapi mah jenzi ni boleh tu tapi, no. Mimi ya abdak gua abdi kamera. Sedang mah tak buat wen pi ni je. Lu yang agak, lu rasa orang buka tu je. Tapi belajar tu je. Yang ni apa le? Yang ni apa le? Tapi memang cenderung turun lagi. Lunak, tapi malu pinai tipu. No, lunak amat tersen pinai tipu. Tapi lu mian turun gua cenderung lunak am tersen pinai bi soye, nai me soye. Tolan ye dia di tempat yang pibeh. Jika bobi doh, jangan rosh ya mah. Tadi amlo jangan rosh bidu yau cinc zidai. Mema bidu ribe agu ama bebia, no? Jangan rosh lolos zika nengah dekau oh ni le apa yang masih mah lolos zika ni thaga, no? Sero nengah dekau macam ada juga, macam ada mau, macam tidak mau, macam jangan sah ni, macam tidak sah ni, betul lah. Ado jangan rosh ku agu kuja ama be, ku agu kuja mah sero. Kebah ye ye kuja ni le jangan rosh bidu ri, mema biya bidu ri, ni bang zon ni, wan wan bidu apa wan bija ba, no? Tiada dalam, tiada nenek jen pawai nushen, tambah ngasai jopi duri aga, amihaji ba. Terus pun, nengen kama yang ni cenderu ye biduri ala, tambah mianzo siwa le. Taja mulu alung me, pawai bija ba lu cenderu tak dono so jene. Dah je, cenderu lolo se, energy suya gan ibiro, no usam ibiro, tegbalu PRF, no. Tanah nengalu PDF sura pungzamiu campaign lu ni le tuya ba le. Dah aku cenderu aline, tau kene. Taja malu cenderu pidu ayau cinci dengan di kampi malay pawai bija ba, no? Tuh tu pesan aro cenderu tak boleh ni deh, tolan iye ba, no? Aro PDF di, LDF di, tanya dalam negara itu korang juji di alu mebab ya, no? Agak lu, energy awak masih deep sih, masih deep sih, tegas sama ni tak boleh ni deh, iye boleh soye no? Tahu lu kulu bija ba ya, no? Cenderu DJ ma, aduh iya, apa esii kaya me, ha mahu bawa ya, alu nga. Tak boleh buat ni jarak je. Di dalam ini, awak mahu buat apa le? Bayar pun dia mah long solo. Siapa ramah buat je? No, kong long ah, kopah ko, no kopah ko. Jadi tak boleh buat ni jarak je. No, aro, kong long, kong long, kong long, no, pawai bija pa. No, aro kong long, apa dah? No, dah kita tak boleh buat ni pasi. Jadi aro, tabulu bija pa. No, tabulu bija pa. Jadi dah kata ini jiba le. Baca le so, jadi aro winner sabiro. No, atau gugur miro. Cenderu, tak boleh buat ni jahat, hasil orang, no? So dah gua cenderu lihat, cemerlang jenih, tak yeji barai, no? Cenderu, ini dekah latui, account he poni bi, no? India me ni dekah pun nila bi, no? Aumu he situ tenis, cenderu pun biro selain ni jahbi, dah gua tak yeji barai, ado, cenderu di cima, cenderu alam me, apa si bangsa, lu bangsa, cenderu alam gua cenderu di niaga ni, tak tuan jenih, apa si mak hebat ni? No, baju mas sura pengsamiu melubah ne. No, bayar pun si mas sura pengsamiu melubah ne. No, tak yeji barai, yeji masih dia jemur kolong ku, wan biru, tabul bija ba. Jangan lupa jema bi lebay ngapa no, jema bi lebay ngalatui, lusau ni de, apa de si de, ay maduro kampanye de kulupu si de, seni ni sama ne tu de, no, solo ay maduro LDF barai, PDF barai, pakapah barai, kumbarai, no. Tolong tu pula kan, begitu ku sabuk sih dia lu piawa le. Tapi kalau dulu aku kalau sesaya di jabi solusi, le, cuman tak biro, cuman biro itu terhempi me, pebi loh sih, tolong pula gula tua biro, tabu lu bija ba, no, tapi yeji ba le. Tapi kalau cuman biker apa apa, no, biker apa suraga, cuman seni ni apa, no, ama cuman kau sih tu ku netem jah ni le, sih le, araga, cuman lu energinya amodi ku di jabi biro, jauhi, kau mana suya di piang lu, balut dan terle suraga cuman seni ni le, piade. Aduh, apa ini ni nampak jono sunyi lagi. Baru sahaja jono pih jen sunyi ni so, cengah jodoh licha dua ro. No biduri oleh anak eh. No aduh, jono aduh macam tak kira. Aku lama seni ni lagu jono apa ini ni nampak jono tetap posisi barai. Nau tetap apa? Kau mendo suya, kau mendo ucui suah balai suraku. Jono ru, kuaba nau tet tungling aja lagu jono biasa si badi eh. Bidu net time ini jono sunyi siari si badi eh. No, dah gula jono lenten lo, jono tempia barai. Sebab bidu dah adik apa,
နော်ကျွန်တော်တို့ပြည်သူတွေအရောက်ချင်းစီတိုင်းကသွေးအေးသွားလို့မရဘူးအကုန်လုံးပါဝင်ဖို့လိုတယ်ဒီနေရာမှာနော်ကိုယ်နဲ့မဆိုင်တလို့နေနေတဲ့သူတွေရှိတယ်နော်တချို့ကြတော့လဲခွေးမိကောက်ကြတော့ဆွတ်တလို့ကောက်ယုံးမိလို့မျိုးလုတ်ခတ်တဲ့သူတွေရှိတယ်တော်ဒီချိန်မှာတော့နောင်တရဖို့အချိန်ကြာပါပြီနော်ပြည်သူတွေတကယ်ကိုအထူးသဖြင့်မြေပြင်မှာနော်မြေပြင်မှာကျွန်တော်တို့ရဲ့ဟိုဥစားရဲဘော်တွေပေါ့နော်လူငယ်ရဲဘော်တွေ generation z တွေကသူတို့ရဲ့အသက်တွေဘဝတွေကိုပေးပြီးထိုက်ပွဲဝင်နေတဲ့အတွက်ကျွန်တော်တို့ကအရောက်ချင်းစီတိုင်းမှာတာဝန်ရှိတယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့ဒါကိုကျွန်တော်တို့မှတ်ယူရမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ပါဝင်ကြပါမနဲ့မိုးလင်းတာနဲ့နော်သွားမတိုက်ခင်မှန်ရှိကိုသွားပါနော်မရှိကိုသွားပြီးတော့ငါဒီနေ့ဘာလုပ်နိုင်မလဲငါမနေ့ကဘာလုပ်ခဲ့တယ်လဲဆိုတာစဉ်းစားပါညအဲ့ရမဝင်ခင်လည်းမှန်ရှိသွားသွားပြီးတော့ငါဒီနေ့တော်လန်ရေးအကျိုးအတွက်နော်အကျိုးအတွက်ကိုငါဘာလုတ်ခဲ့တယ်လဲငါမနဲ့ပြန်ဘာလုတ်မလဲဆိုတာလေးကိုစဉ်းစားပါအဲ့မှာကိုအားညံအားစိတ်ကြအားငွေအားအကုန်လုံးနဲ့ပါဝင်ကြပါနော်ပါဝင်ကြပါနော်ဆိုတော့ခုနကကျွန်တော်ပြောတဲ့မြန်မာပြည်11ဘိုင်းကအဖွဲ့ကရေပြင်ကိုတိုက်ရိုက်သွားမှာပါတို့တို့အဲ့မှာတက်ဖွဲ့ကတက်မှုတွေ3 5ဖွဲ့လောက်ရှိမှန်းတူတယ်တို့ညှိနှိုင်းတိုင်ပင်နေကြတယ်ကျွန်တော်ကတော့ initially လာပြီးတော့အကြောင်းကြားထားတယ်နော်ပြောထားတယ်ပေါ့နော်ပြောထားတယ်ဆိုတော့ဟုတ်ပြီကျွန်တော်လည်းတို့တို့သတင်းချက်လေးလေးထပ်မေးထားတယ်ခဲ့တေးကြပြီဆိုရင်ပြောဝိုင်းပြီးတော့ပြည်သူတို့အကြောင်းကြားပေးမယ်အဲ့တော့တကယ်လို့မြန်သူတို့တွေနော်ကမ်ပိန်းတွေစပြီဆိုလို့ရှိရင်သူတို့အဖွဲ့တွေကိုတိုက်ရိုက်သွားပြီးတော့ support လုပ်ရုံပဲနော်ညီပြေကိုတိုက်ရိုက်သွားမှာပေါ့ကျွန်တော်ကကြတော့နိဗ္ဗာန်စော်ပါဗျာနော်ကျွန်တော်တို့ရဲ့ Federal Democracy နိဗ္ဗာန်ရေးအတွက်ကိုနိဗ္ဗာန်စော်အနေနဲ့ကြိုပြီးတော့သတင်းစကားပေးထားတာပါနော်အချက်အလက်ကမသေးကြသေးတဲ့အခါမှာကျွန်တော်ပြောလို့မရဘူးကျွန်တော်တို့ကစကားပြောရင်မသေးကြဘဲနဲ့ပြောလို့မရနော်အဲ့ဒါကလူရဲ့စီးနဲ့လူတံပိုးပဲအထူးသဖြင့်ကျွန်တော်တို့ပညာရှင်ဆိုရင်ပိုသတိထားရတယ်စကားကပြောကြနိုင်ပြောလို့မရအောင်အဲ့စကားမှာကျွန်တော်တို့အချက်လက်မှန်ကန်မှုရှိမရှိကိုအရင်သတိထားရတယ်တကယ်လို့အချက်လက်ကမသေးကြဘူးဆိုရင်လည်းဒါကတော့အချက်လက်ကတော့မသေးကြသေးဘူးကျွန်တော်တို့ဒီလိုပြောရတယ်ဒါမှမဟုတ်ရှင်ကိုကမသိတဲ့အကြောင်းအရာဆိုလည်းမသိတဲ့အကြောင်းအရာဆိုတာကိုကျွန်တော်တို့ပြောရတယ်နော်တကယ်လို့မြန်မသေးကြပဲနဲ့တမင်တတ်တတ်နဲ့ပြည်သူကိုတရင်ချက်လာမှားတွေပေးတယ်လုတ်တယ်ဆိုရတော့တမင်တတ်တတ်ကိုယူအပ်ချက်ရှိနေလုတ်တာပေါ့ဗျာเนาะဒါကတော့စကယ်ချက်ပေါ့เนาะအဲ့လိုမျိုးလေးကျွန်တော်တင်ပြချင်တယ်အဲ့တော့ကျွန်တော်တို့ရဲ့အိမ်ပြန်လန်းเนาะနီးလာပြီတနေ့တနေ့နီးလာပြီမအလာတနေ့တနေ့ပို့ပြီးတော့သွေးပြန့်နေပြီဗျာเนาะမအလာရဲ့ဏီကုံကလည်းရောက်တော့မယ်เนาะမအလာတို့ကနေ့စဉ်နေ့စဉ်သူတရပီးတရတရပီးတရသူမကအချိန်ကနင်းတဲ့နင်းလာပြီကျွန်တော်တို့ကအောင်ပွဲရှိကိုနေ့စဉ်တိုးရွေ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 ရောက်တယ်ဒါကြောင့်မလို့ကျွန်တော်တို့ကအောင်ပွဲနဲ့နီးလာလေးပန်းနိုင်တဲ့နီးလာလေးလှုပ်ရမယ့်အလုပ်တွေကပူများလာလေးပွဲသိမ့်တိုက်ပွဲတွေနှွဲစရာတွေရှိတယ်ဆိုတော့ကြီးထက်ပူပြီးတော့ကြီးမားတဲ့ဆက်စည်လှုပ်ကြရမှာတွေရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ပူပြီးတော့အားစိုက်ကြရအောင်ပါเนาะကျွန်တော်တို့တခင်အောင်စမ်းပြောတယ်လို့ပေါ့ဗျာเนาะပွဲမပြီးခင်ကျွန်တော်တို့ကတက်ထောက်လို့မရအောင်တက်ထောက်လို့လုံးဝမရအောင်အဲ့တော့ပွဲကကျွန်တော်တို့ကပန်းတိုင်းနဲ့နီလာလေးပို့ပြီးတော့အားဆိုင်ရလေးနော်အားဆိုင်ရလေးပါဒါကိုကျွန်တော်အနေနဲ့တင်ပြခြင်းနဲ့နော်ဆိုတော့ဟုတ်ပြီဒါကပထမဆုံးနှိုးဆော်ခြင်းပေါ့ဗျာနော်နှိုးဆော်ပြီးရင်ကျွန်တော်တို့အောင်ပွဲအကြောင်းတွေပြောမယ်အောင်ပွဲအကြောင်းတွေဆိုတော့အားလုံးပဲညဝတီတဲ့ရင်ကတော့ဟိုလေးတကြွကြွပါပဲနော်ဒါပေမဲ့ကျွန်တော်လည်းပြောခြင်းနဲ့သိအားရစရာကောင်းတယ်နော်ဆိုတော့မြဝတီမှာเนาะစစ်စင်ရေးကိုစင်နေသွားတဲ့ရဲဘော်တွေအကုန်လုံးအကုန်လုံးအကုန်လုံးကိုလေးစားပါတယ်ဂုဏ်ယူပါတယ်เนาะတကယ်ကိုလေးစားစရာကောင်းတဲ့ပုံကူတွေဖြစ်ပါတယ်ဆိုတော့ကိုကျွန်တော်ဒီနေ့ကနေပြောချင်တယ်ဆိုတော့ရန်သူတွေသူတို့ရဲ့သတင်းပို့တဲ့အပန်ဖိုင်ကျွန်တော်လည်းနားထောင်လိုက်ရတယ်အဲ့လိုနားထောင်လိုက်တဲ့အချိန်မှာသူတို့တွေဘလောက်ထိအောင်သွေးပြန့်နေလဲဆိုတာကျွန်တော်တို့ကြားရတယ်အပန်တွေကိုတုံပြီးတော့เนาะတကယ်ကိုတုံပြီးတော့ကြောက်လန့်ချောက်ချားခြင်းဆိုတဲ့အပန်နော်တရင်ပုတ်ခံရတဲ့ကောင်ကလည်းသူ့မှာပြောစရာစကားမရှိဘူးအော်မှင်သက်စွာနဲ့နော်လုံးဝသူ့ကိုယ်တိုင်လည်းကြောက်နေဘာဆက်လို့မှမသိတဲ့အနေထားကိုဖြစ်နေပြီနော်အဲ့တော့နိုင်နေပြီနော်အဲ့လိုအနေထားကိုရောက်နေပြီအဲ့တော့ကျွန်တော်တို့တော်လိုင်းနှစ်နှစ်ခွဲကျော်ကာလအတွင်းမှာဒီလောက်ဖြစ်အောင်ရန်သူကိုချောက်ချားနေအောင်သွေးပြနေအောင်လုပ်နိုင်နေဆိုတာဘာလို့ကြောက်လဲတေချာတော့ပြည်သူကြောက်မော်ဗျာနော်ပြည်သူကြောက်ပါကျွန်တော်တို့ပြည်သူတွေအားလုံးဝိုင်းဝန်းပြီးတော့ပူပေါင်းဆောင်ရွက်တဲ့အတွက်ဒါကြောင့်မလို့ပါအဲ့တော့ပြည်သူသာအဓိကပါဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေနော်လုံးဝသွေးအေးသွားလို့မဖြစ်ဘူး
တခါသွေးအေးနေတဲ့အချောင်သမားတွေရေပေါ်စီတွေတွေ့လို့ရှိရင်လည်းလက်တို့ပြီးတော့ဝိုင်းပြီးတော့ကျွန်တော်တို့ပြောကြပါဆိုကြပါเนาะသွေးအေးလို့မရဘူးဒါငါတို့အားလုံးနဲ့စိုက်နေတခါတခါကြရင်လေယူချင်အောင်ဆောင်ရတာအစ်ချင်အောင်ဆောင်ရတာပို့လွယ်တယ်ဟုတ်လားဆိုတော့ဘာကြောင့်လဲဆိုတော့ဟိုစကားတစ်ခုတောင်ရှိတယ်မလားကျွန်တော်တို့ဟာသလို့ပြောနေကြတာလေအဲ့ဒါဘာလဲဆိုတော့ဟိုပြင်းတယ်လို့ပြောတာကနာမည်သာဆိုတာတဲ့လူသက်သာတယ်ဆိုတဲ့ဟာပေါ့เนาะအဲတချို့ကကျတော့တမန်တကာကိုအဲ့လိုမျိုးလုပ်တာရှိတယ်လေเนาะတမန်တကာကိုယူချင်အောင်ဆောင်မယ်ညတကကြတော့ဟိုအိတ်ချံအောင်ဆောင်မယ်เนาะအဒါမျိုးတွေလည်းရှိတယ်အဲ့လိုမျိုးလူတွေကတော့တို့ကလူလိင်သားသမီးလုပ်တာတွေကကျွန်တော်တို့ကလက်ခံလို့မရအောင်အဲ့လူလိင်သားသမီးတွေကိုကျွန်တော်တို့ကလုံးဝကိုလှုပ်နှိုးရမှာပဲအိတ်ချံအောင်ဆောင်လို့ရှိရင်လည်းမျက်နှာကိုရေနဲ့ပတ်ရမှာပဲဟုတ်တယ်เนาะပြီးလို့ရှိရင်တို့ကပါကိုပါဟမယ်ဆိုတော့ကျွန်တော်တို့ဟိုတက်ပင်ဆိုင်တော့လည်းမပါဘူးเนาะရေလောင်းတဲ့အချိန်မှလည်းမပါဘူးရိတ်သိမ်းတဲ့အချိန်ကြတော့မှငါတို့လည်းဆိုင်နေဆိုတဲ့ပုံစံမျိုးတော့မဖြစ်စေချင်ဘူးလေเนาะဆိုတော့ဟုတ်တယ်ကျွန်တော်တို့အကုန်လုံးပါရမယ်ပါကူပါရမယ်အနိုင်ဆုံးတော့မိမိကြောင့်တော့တော်လန်ရေးကြီးကိုခွန်အားမလျော့သွားအောင်စိတ်ဓာတ်ဒီမကျအောင်ကျွန်တော်တို့အားလုံးမှာတာဝန်ရှိတယ်ဒါကိုကျွန်တော်ပြောချင်တယ်အဲ့တော့မြဝတီရဲ့အောင်ပွဲကဘာလဲကြည့်လိုက်လို့ရှိရင်ဒါကျွန်တော်တို့ရဲ့ဂျန်စီးတွေရဲ့လေတက်ပဲဗျเนาะအဲ့တော့ကျွန်တော်တို့ရှိမှာကကြီးတက်ရေတက်လေတက်ဆိုတော့အပြည့်စုံရှိနေပြီဆိုတော့မြဝတီတဲ့ထဲမှာကျွန်တော်ခုနစကားပြန်ပြောရမယ်ဆိုလို့ရှိရင်ဟုတ်ကောင်နေသွေးပြက်ချောက်ချားတယ်ဆိုတဲ့အပံကိုပြည်သူတွေတွေ့လိုက်လားအပံနေဘလောက်တုံပြီးတော့ဘလောက်ထိအောင်သူတို့ sense ကိုပြန်ပြီးတော့စွဲယူဖို့စူးစမ်းနေရလဲဆိုတော့ပြည်သူတွေတွေ့လိုက်လားအဲ့ဒါပဲနော်အယံကိုသွေးပြက်နေသူတို့မယုံနိုင်စရာကောင်းအောင်သူတို့ဖြစ်နေအယံကိုကြောက်နေကြတယ်သူတို့နေစရာနေရာမရှိအောင်ဖြစ်နေကြပြီနော်လုံးဝကိုဒါတည်းကကျွန်တော်တို့ဂျန်စီးတွေရဲ့အောင်ပွဲပါကျွန်တော်တို့ပြည်သူတွေရဲ့အောင်ပွဲပါမြေပြင်မှာလက်တွေ့လှုပ်ဆောင်ခြင်းရဲ့လက်တွေ့အသီးပွဲမှာအဲ့တော့အရာရာမှာမြေပြင်မှာရှိဖို့အရေးကြီးတယ်ဆိုတာအဲ့ဒါလက်တွေ့ပဲဓာပြင်ကိုပြည်သူတွေသိလိုက်လားမသိဘူးချင်းရွှဲမြေအေယာဝတီမြစ်ထဲမှာလဲเนาะကျွန်တော်တို့ဒီရန်သူစစ်ခွေးတွေကတင်းမောနဲ့တက်လာတဲ့ဟာကိုเนาะရေထဲမှာလည်းရှစ်ထွက်မိုင်းတွေခွဲပြတ်တာเนาะနောက်တစ်ခါကျတော့ကျွန်တော်တို့ဟိုသူတို့ရဲ့တင်းမောတွေကိုဖြတ်တိုက်တာလုံနေပြီကျွန်တော်ပြောပြမယ်နော်ရေထဲမှာကိုရှစ်ထွက်မိုင်းနဲ့ဖြတ်တိုက်တယ်ဆိုတော့အဆင်ကနင်းနေတော့အဆင်မဟုတ်ဘူးနော်ဟာနော်နင်းတော့အဆင်မဟုတ်ဘူးနီးပညာတွေမြင့်လာတာနော်နီးပညာတွေမြင့်လာတာစိတ်ဓာတ်တွေနော်မရရတဲ့နီးနဲ့လုံမယ်ဆိုတော့ဟာနော်အဲ့ဒါကိုကျွန်တော်တို့တွေ့ရတယ်နော်ဇာတာရေကုန်းပေါ်မှာတော့ပြောမနေနဲ့နော်ကုန်းပေါ်မှာတော့ပြောမနေနဲ့ကျွန်တော်တို့ရဲ့ကြီးတက်တွေကနီးပေါင်းစုံနဲ့နှွားနေတာနှွားနေတာတော်ကြနေနဲ့စနိုက်ပါနဲ့ကိလိုက်ပြန်ပြီတော်ကြနေနဲ့ဟိုမှာဂျားဖြတ်တိုက်လိုက်ပြန်ဆိုတော့ကျွန်တော်တို့လိုက်မမီတော့ဘူးလိုက်မမီတော့ဘူးဆိုတာကပွဲဆက်တွေကများလောအကြီးလို့အကုန်လုံးမမတ်နိုင်တော့ဘူးမမတ်နိုင်တော့ဘူးဒါမဲ့နေရာပေါင်းစုံเนาะเนาะနေရာပေါင်းစုံမှာကျွန်တော်တို့ပြည်သူတွေဘက်ကအောင်ပွဲတွေဆင်နေပြီဗျเนาะဆင်နေပြီအဲ့တော့ကိုယ့်ဘက်ကအောင်ပွဲတွေဆင်နေတဲ့အချိန်မှာရန်သူကိုတစ်ချက်ကလေးငဲ့ကြည့်လိုက်တဲ့အချိန်မှာဘာကိုတွေ့ရလဲတွေ့လိုက်ရလဲဆိုတော့မေးအောင်လိုက်သူပြက်ချောက်ချားနေတာကိုတွေ့ရတယ်เนาะတခါကျွန်တော်တို့သူ့ဘက်ကဘောမတွေကြေခွဲပြီးတော့သူတို့ရဲ့အဘဆိုတဲ့เนาะခမသာမအလာကိုလည်းဝိုင်းဆဲနေတာကိုတွေ့ရတယ်เนาะဓာအပြင်ကိုเนาะဓာအပြင်ကိုဓာအပြင်ကိုလဖက်ရကျွန်တော်တိတ်ကြိုက်တာပေါ့ဗျာเนาะမြန်မာလဖက်တွေတိတ်ကြိုက်တာပေါ့တောက်ချင်တာပေါ့ဗျာเนาะတောက်ချင်တာပေါ့လဖက်ရအရန်ကြိုက်ကြစိန်လားချိုစိန်လားငငယ်ကကြစိန်တောက်တယ်အခုတော့ချိုစိန်လေးပဲတောက်တော့နော်ညီမပြီမကျွန်တော်တို့အောင်ပွဲရပြီးတော့နော်ကျွန်တော်တို့တယောက်တယောက်စကားတွေပြောကြတဲ့အချိန်ကျရင်တော့အဲ့ဒီလက်ဖက်ကြီးလေးနဲ့ပေါ့ဗျာနော်ဒါမဲ့ဆရာပြောတဲ့လက်ဖက်ကြီးဘာလက်ဖက်ကြီးလဲဆိုတော့ကျွန်တော်သိပါတယ်ဗျာနော်နော်ဆိုတော့ခုနစကားကိုကုနာစကားကိုကုနာစကားကိုကျွန်တော်ဆက်ရအောင်အဲ့တော့ခမအခုစစ်မှုထမ်းဟောင်းနေစစ်မှုထမ်းရမယ်ဆိုပြီးတော့ပြန်ခေါ်နေပြီနော်အဲ့ဒါဘာကိုပြန်လဲသူတို့တက်ပြက်နေတာကိုပြန်တာဒါအပြင်မမမီးအလဲပိုင်းမှာတက်ရင်မှုအဆင့်နေနော်ထောင်ကြခံနေတယ်နော်ထောင်ကြခံနေတယ်ရှေ့တန်းမထွက်တော့ဘူးနော်ဟုတ်ပါတယ်နော် Federal Wins လို့ကျွန်တော်သိရပါတယ်ဒါအပြင်ကိုအမီးမခံတဲ့ရဲဘော်တွေခေါင်းဆောင်နေနောက်ွယ်ရရှိတယ်မြောက်ရီမှာ drone နဲ့ကာမီကာဇဲနဲ့ကက်သွားတာဒါပေမဲ့အဲ့ဒီခေါင်းဆောင်တွေကိုယ်တိုင်က
သူတို့နာမည်ကိုတိတ်မထုတ်ချင်တဲ့အခါကျတော့မပြောပါဘူးဆိုပြီးတော့ကျွန်တော်တို့တရင်ချမိပါတယ်နော်သူတို့မြေပြင်အနေထားရလှုပ်လို့ရတဲ့ပုံစံမျိုးနဲ့လှုပ်တာတော့ကျွန်တော်တို့တွေ့ရတယ်အဲ့တော့ဗျာကုနာစကားကိုကျွန်တော်ပြန်ဆက်ရမယ်ဆိုလို့ရှိရင်စစ်ခွေးတွေဘက်ကတည်ငူဆိုတဲ့ကောင်နဲ့ထွက်ပြေးနေပြီနော်ဒီအင်ဒီကိုသွားရမယ်ဆိုတာနဲ့မလိုက်တော့ဘူးဖြစ်နေပြီနော်အရင်တော့ကကျွန်တော်တို့ကြားဘူးတယ်မလားကျွန်တော်တို့ဟိုခြားတိတ်ခလေးဘွားကပေါ့နော်ခလေးဘွားကဟိုမဲတော်ဘောတို့ဘာတို့နော်အဲ့ဘက်ကိုဆိုလို့ရှိရင်စစ်ခွေးတွေတအားနေတာလေအဲ့တော့ခုနကဆရာပြောတော့လို့ပဲကျွန်တော်တို့ဥစ္စာကြစိမ့်ဆိုလို့ရှိရင်မဲတော်ဘောတစ်ခွက်လို့နော်မှားတယ်ဆိုတာကျွန်တော်တို့ကြားဘူးပါတယ်နော်ထုံနီးတူစွာပဲမြောက်ဒီတစ်ခွက်တွေပါတယ်မှားမဲတော်ဘောပါဗျာစစ်ခွေးတွေဘောမှရင်းနဲ့ဘောပြီသွားပြီနော်နန်းနေရှင်းရန်ထွားရအောင်မယ်အခုဒီကောင်တွေကိုစစ်တန်းနန်းနေမောင်းနေပြီမောင်းပြီးတော့ဒီကောင်တွေကိုရှင်းရန်လွတ်နေပြီကင်းဆောင်ခန်းနေပြီအသေးခံခိုင်းနေပြီနော်နော်အဲ့လိုဖြစ်နေပြီချစ်ကြည့်လိုက်နော်ချစ်ကြည့်လိုက်ဆိုတော့စစ်ခွေးတွေကတို့စစ်မထက်ရဲတော့ဘူးနော်စစ်မထက်ရဲတော့ဘူးအဲ့တော့ကချင်မှာဆိုလို့ရှိရင်လည်းစစ်တပ်မှာဆိုလို့အာနာဖီဆန်ပြီးတော့ထောင်ကျခံတယ်မြန်မာပြည်အလဲပိုင်းမှာလည်းထုံနေတူစားပဲတံမျိုးဖြစ်နေတဲ့နေရာကြီးကအခုဟာကမြန်မာပြည်အနှက်မှာဖြစ်နေတာအခုကတို့ကဘာဖြစ်တယ်လဲဆိုတော့ဘယ်လောက်ထိအောင်ကြောက်လာလဲဆိုတော့နှစ်နာရီလားသုံးနာရီလားသတင်းပို့ပြက်ကွက်ရင်တော့မှနောက်နှစ်နာရီလားသုံးနာရီလားသတင်းပို့ပြက်ကွက်ရင်တော့မှဒါဒီတို့ကဟိုဟာဖြစ်တယ်เนาะဖရဲဒီဖြစ်သွားပြီเนาะ CDM ဖြစ်သွားပြီဆိုပြီးတော့တို့တတ်မှတ်တယ်ဆိုပြီးတော့အဲ့လိုမျိုးတွေကျွန်တော်တို့ကြားရတယ်ပေါ့เนาะအဲ့လိုမျိုးတို့အယောင်ကြောက်နေပြီအဲ့တော့ကျွန်တော်ထပ်ပြီးတော့ပြောမယ်ဗျာเนาะကျွန်တော်တို့ဒီစစ်ခွေးတွေဘက်ကလည်းเนาะတို့ထဲမှာတိုက်ရဲတဲ့ကောင်မရှိတော့ဘူးเนาะတိုက်ရဲတာဘာမှရှိတော့ဘူးထွက်ပြေးနေကြပြီထောင်ကျခံနေရပြီအဲ့တော့ဘာပဲဖြစ်ဗျာဒီကောင်တွေလူလိမ့်သားသမီးတွေသလားဘာပဲဖြစ်တို့ဟိုထောင်ကျခံတာကရှေ့တန်းမှာသွားပြီးတိုက်တာတဲ့ဆိုင်တော့ကောင်းတာပေါ့ဟုတ်တယ်မလားဘာလို့မှလဲเนาะသူတို့တွေသူတရေဘောကြောင်လို့ပဲဖြစ်ဖြစ်အသက်အသေးခံမှာဆိုလို့ပဲဖြစ်ဖြစ်အဓိကတော့အသက်အသေးမခံတာအကောင်းဆုံးပေါ့ဗျာဘာလို့မှလဲเนาะထောင်ကြခံလိုက်ထောင်ကလွတ်လာလို့ရှင်အေးစစေးကိုယ့်ဘက်ကိုပြန်နေလို့ရသေးတယ်တကယ်လို့များဟိုဟာဖြစ်ဘူးဆိုလို့ရှင်ပေါ့ဗျာစေရဆွေးမှုတွေမကျွလွန်ထားဘူးဆိုရင်ပေါ့เนาะအခုနန်းစီဒီယမ်နေရှင်းတန်းထွားရတော့မယ်အဲ့ဒါကြည့်ကြည့်လိုက်เนาะစစ်မှုတောင်းနေပြန်ခေါ်နေပြီเนาะဘယ်လောက်တောင်သူတို့ဘက်ကတက်ပြတ်နေတယ်လဲဆိုတော့တခါကျွန်တော်ပြောပြမယ်အေးမလာရဲ့စစ်ဝင်ကြီးဆိုတဲ့ကောင်အရှိတောင်အရှက်မှာသွားပြီးတော့ဘာပြောလဲဆိုတော့ drone နဲ့တိုက်ခိုက်ခံရမှုကတို့တို့အတွက်အကြီးမားဆုံးသောစိန်ခေါ်မှုကြီးဖြစ်ပါတယ်ဆိုပြီးသွားငူပြနော်သွားငူပြတယ်သွားငူပြပြီးမကြပါဘူးနော်မြောက်ဝတီမှာ drone နဲ့ရှယ်ကျွေးပလိုက်တာနော်အဲ့တော့အခုအားလုံးပါမာလကီးရသွားတာဘယ်နှကောင်လဲဗျခွေးဘယ်နှကောင်လဲဗျနော်ကျွန်တော်မင်းရထိဖတ်တာကတော့၅កောင်အဲ့တည်းမှာဟိုဒုဗုံမှုကြီးအဆင့်ပါတဲ့ခါတွေလည်းတွေ့တယ်နော်အခုဆိုလို့ရှိရင်ဘဏ္ဍကောင်ရောက်ထပ်ပြီးတော့ဖြတ်သွားပြီလဲမသိဘူးเนาะမောင်ငါးတွေတို့လည်းရောင်းကောင်းเนาะเนาะရန်ကုန်မြောက်တကုံအုံးနေပြီသူပြစ်ကိုပြစ်ပဲတဲ့အဲရန်ကုန်ဆိုတာလည်းဘယ်တော့မှသွေးမအေးသွားဘူးเนาะသွေးမအေးသွားဘူးအဲ့တော့ရန်ကုန်အထူးသဖြင့်ပြောကျင်တယ်ပြမြန်မာပြည်အနှက်မှာအဲ့စိန်နန်းတော်စိန်ဆိုင်ဖွင့်ပွဲဆိုတဲ့ဟာကြီးကိုလိုက်ပြီးပွဲတက်နေတဲ့အမှုပညာရှင်အယောင်ဆောင်ထားတဲ့နာမည်ခံထားတဲ့ပုဂ္ဂိုလ်တွေနည်းနည်းအသည့်တရားဝင်ကြနော်နော်နည်းနည်းအသည့်တရားဝင်ကြနော်အော်ဟုတ်တယ်ဗျမနေ့ကနဲ့တူတယ်နော်ကျွန်တော်တို့ DPP မှာဆွေးနွေးထားတာရှိပါတယ်နော်အဲ့မှာလဲသွားပြီးတော့ဒီဒေါ်လာကြီးနိုင်ကူနိုင်ရမယ်ဆိုပြီးကျွန်တော်တို့ဆွေးနွေးထားတယ်အဲ့ဒါမှာလဲသွားပြီးတော့အဲ့ DPP မှာတင်ထားတာရှိပါတယ်ဗျ DPP ရဲ့ YouTube မှာလဲရှိတယ်အဲ့မှာလဲသွားကြည့်လို့ရပါတယ်ကျွန်တော်တို့သတင်းချက်လက်တွေကိုတည်တည်ချာပေးထားပါတယ်ကျွန်တော်ရဲ့ကျွန်တော်ကိုလွန်မိုးရဲ့ကိုရင်အေးရဲ့နော်တော့ရမင်းမြန်အေးနဲ့တွဲပြီးတော့ကျွန်တော်တို့ဆွေးနွေးထားရလေးလည်းရှိပါတယ်เนาะအဲ့လက်မှာလည်းသွားကြည့်လို့ရတာ။နောက်ကျွန်တော် page မှာလည်းအဲ့ဒါ share ထားပါတယ်ဗျ။เนาะတကယ်လို့များနားမထောင်အောင်သိဘူးဆိုလို့ရှိရင်ကျွန်တော်တို့တွေအဲညီကိုမောင်နှမတွေပေါ့เนาะတတိချာချာအကျိုးအကြောင်းအဆိုးအကောင်းကိုเนาะကျွန်တော်တို့ပညာရှင်စုတောင်းကနေပြီးတော့အသီးသီးဆွေးနွေးထားတဲ့ဟာလည်းရှိပါတယ်เนาะဒါလေးကိုလည်းကျွန်တော်တင်ပြခြင်းလဲ။ကျွန်တော်တို့ဟုတ်တယ်ဖုံဖုံကချေဖုံဖုံနဲ့လည်းကျွန်တော်လှုပ်ချင်ပါတယ်ဗျ။နိုင်ငံတွေကကျွန်တော်တို့ကရွှေပင်လယ်ကြီးကစီးထားတော့နည်းနည်းဝေးနေနော်နောက်ကကျတော့အချိန်တွေကမတူကြဘူးမလားနော်ကျွန်တော်ကအင်္ဂလန်မှာသူကအဲထိုင်းမှာအဲ့လိုဖြစ်နေတယ်ဆိုတော့အဲ့ဒါလက်တွေ့အချက်ပဲလေကျွန်တော်တို့အဲ့ဒါကြောင့်မလို့ဟိုလက်တွေ့ခေါင်းဆောင်တဲ့လူတွေကမြေပြင်မှာရှိဖို့လိုတယ်ဆိုတော့ကျွန်တော်အကြောင်ပြောတာဆိုတော့ကျွန်တော်ကဒီသတင်းဝင်များတဲ့လူဆိုတာကကဘာရဲ့ဘယ်နေရာမှာနေလို့ရတယ်ပြဿနာနှစ်ရှိဒါပေမဲ့ဒီဒေါ်လာရက်ကိုလက်တွေ့
ဥဆောင်နေတဲ့သူတွေဆိုလို့ရှိရင်တော့မြေပြင်မှာရှိကိုရှိရမယ်ဆိုတာကတကယ်ကိုဘသူသွားမင်းမေးတရားရကံနဲ့ဆက်ကြော်ပြီးတော့မှန်တယ်နော်မှန်တယ်နောက်ကျွန်တော်တို့ကသွေးသက်လောင်ရမယ်တို့နော်လက်တွေလှောက်ဆောင်နေတဲ့သူတွေကိုနေရာပေးရမယ်တို့နော်အဲအဲ့ဒါကိုလည်းကျွန်တော်တို့ပြောတာကဒီလိုပြတော်လိုင်းနိုင်မှုတစ်ခုတည်းကိုပဲကျွန်တော်တို့ဥတီချက်ထားပြီးတော့ပြောတဲ့အခါမှာဒါကိုပြောတာကျွန်တော်တို့ကအဲ့လိုပြောရင်ပြောရင်နေကျွန်တော်တို့ပြောတဲ့အပန်တွေကိုယူကရိန်းသမ္မတကြီးဇာလန်စကီးကနားထောင်နေပြန်သလားယူကရိန်းသမ္မတကြီးဇာလန်စကီးကဘာလုပ်လဲဆိုတော့ပြီးခဲ့တဲ့တရက်နေ့ကပဲသူ့ရဲ့ကာကွယ်ရေးဝန်ကြီးကိုယာရုကအနာပေးလိုက်ပြီးတော့ကာကွယ်ရေးဝန်ကြီးအသင်းနဲ့အစားထိုးလိုက်တယ်သူကဘာပြောလဲဆိုတော့ကာကွယ်ရေးဝန်ကြီးအဟောင်းကသူလှုပ်ဆောင်တာကြီးလည်းလှုပ်ဆောင်ပြီးသွားပြီတဲ့နော်လှုပ်ဆောင်ပြီးသွားပြီဆိုတဲ့အခါကျတော့တဲ့ဟိုနောက်ထပ်ဒီယူကရိန်းရဲ့စစ်ပုံစံအသက်ပေါ့ဗျာသွေးသက်ပုံစံတင်းနဲ့လို့တယ်တဲ့နော်ဒါကြောင့်မလို့တဲ့သူကာဝေးဝင်ကြီးအသက်ကိုစားထိုးလိုက်တယ်တဲ့နော်ဇာလန်စကီကတော့သူ့ဘာသူလှုပ်ရှားရှိရလှုပ်သွားပြီပေါ့အဲကျွန်တော်တို့လည်းဒီလိုပဲဗျတင်တော့တင်ပြနေတာပဲပြီးသူသာအဓိကဆိုတော့ကျွန်တော်တို့ဘာကြောင့် live ကနေပြီးတင်ပြလဲဆိုတော့ပြီးသူသိစေချင်လို့ပေါ့ဗျာနော်ပြီးသူကအမြင့်ဆုံးအာဏာပိုင်ပဲလေနော်ပြီးသူအထမဘာမှရှိတော့လေနော်အဲ့တော့ပြီးသူပဲကျွန်တော်တို့ကဓာတ်ရိုက်တင်ပြတယ်ဗျနော်အဲ့တော့ခုနစကားကျွန်တော်ပြန်သွားမယ်ဆိုအဲ့စိတ်နန်းတော်ဆိုတာကဒေါ်သက်ခိုင်တို့ရဲ့ပစ္စည်းလေဗျာနော်အဲ့တော့အဲ့ဒီမှာသွားပြီးတော့အပေးနေတယ်ဆိုတာကရံငါစီးမပြတ်တာเนาะလူမွေးပြတ်တယ်မပြတ်မဥစ္စာပေါ့မပြတ်သားတာပေါ့ရံသူကသွားပြီးတော့အားစီးတိုက်တာပေါ့เนาะအဲ့ဒါကြီးနေအခုလောလောဆယ်ကဘာလုပ်လဲဆိုတော့ပျော်ပွဲရှင်ပွဲလို့လို့เนาะအဲ့လိုမျိုးတော်တော်ခါအောင်လုပ်ပြနေတဲ့ဟာတွေကမျက်စီထဲမှာထော်လော်ကန့်လန့်တော့တော်တော်နိုင်နေဗျเนาะဆိုတော့ရံသူဘက်မှာရံသူရဲ့တစ္ဆာခံဖြစ်တဲ့ဒေါ်သက်ခံရဲ့စိတ်နှမ်းတော်ကိုသွားပြီးတော့ဝယ်ယူနေတာအပေးနေတာကျေပြအောင်လုပ်နေရတယ်ရန်သူအားပေးပဲဗျဒီလိုပြောလို့ကျွန်တော်နဲ့ဒေါ်သက်သက်ခိုင်နဲ့ဘာပြဿနာရှိလဲဆိုတော့ဒီတော်လိုင်းမစခင်အထိဘာမှပြဿနာမရှိဘူးအခုကဘာပုံကူပြဿနာရှိလဲဘာမှပြဿနာမရှိဘူးတော်တော်သူဒီရန်သူဘက်ကဖြစ်သွားတဲ့ရန်သူဖြစ်သွားတယ်ဒါပဲရှင်းရှင်းလေးပဲနော်ရန်ငါစီးပြတ်ဖို့လိုတယ်ဗျအဲ့တော့အဲ့စိန်နန်းတော်ဆိုတဲ့ဟာကြီးကအခုစိုက်ခွဲပေါင်း73ဆိုင်အထိကိုထပ်ပြီးတော့ဖွင့်နေဆိုတော့ကျွန်တော်အရန်ကိုအံ့ဩနေပြီအဲ့တော့ကျွန်တော်တို့မြန်မာပြည်သူတွေကနော်ရန်ငါစီးတကယ်ပြတ်ရလားနော်အဲ့ဒါလေးကိုကျွန်တော်မိကုန်ထုတ်เสียရှိတယ်။အဲ့တော့ကျွန်တော်တို့ပြည်သူတွေเนาะရံငါစီးတကယ်ပြတ်ကြဖို့လိုပါလေ။เนาะရံသူကိုရံသူလို့သဘောထားပြီးကျွန်တော်ဆက်ဆံရမှာပါ။မိတ်ဆွေကမိတ်ဆွေပါ။เนาะမိတ်ဆွေကမိတ်ဆွေပါရံသူကရံသူပါ။ဆိုတော့ကကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းကျွန်တော်တင်ပြချင်တာကရံသူဘက်အနေထားကိုကြည့်လိုက်လို့ရှင်။တက်တိုင်းပြတ်နေပြီ။တိုက်တိုင်းရှုံးနေပြီ။ခွေးလိုဝက်လိုသေးပြီ။ခွေးလိုဝက်လိုပြေးနေရပြီ။เนาะဆိုတော့ကိုရီဘက်မှာကနေစအောင်ပွဲတွေနေပါဒါပေမဲ့ဒီအောင်ပွဲတွေကအလကားရလာတော့မဟုတ်ပါဘူးအသက်တွေဘဝတွေသွေးတွေချွေးတွေ ਨੇ ရင်ထားကြရတဲ့သူတွေပါရင်ထားပြီးတော့မှရလာတဲ့အောင်ပွဲတွေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအရောက်ချင်းစီတိုင်းအရောက်ချင်းစီတိုင်းကဒီဒေါ်လာရေးကြီးအောင်မြင်ဖို့လို့အတွက်နော်အားလုံးပဲကိုအားညံအားစိတ်ဓာတ်အားငွေကြေးအားဖြင့်ပါဝင်ပေးကြပါနော်ပါဝင်ပေးကြပါနိုင်တဲ့နေရာကနေပါဝင်ပေးကြပါဒါပြင်ကျွန်တော်တို့ဒီပြည်ရဲဘော်တွေအတွက်ဓာတ်ရိုက်ကမ်ပိန်းတွေနော်ဓာတ်ရိုက်ထောက်ပို့တွေလုပ်ပေးကြပါ။နော်မြေပြင်မှာလက်တွေတိုက်ပွဲဝင်နေကြတဲ့ရဲဘော်တွေခုနဖက်ဒရယ်ဝင်းလို့ဟာမျိုးနော်နောက်တစ်ခါကျတော့ကျွန်တော်တို့ဘူဆောင်ကားရဲ့ BBLA တို့နော်နောက်တစ်ခါကျတော့အခုဘူနာကားရဲ့ MRD တဖြစ်လဲနောက်ထပ်မြန်မာ National Revolution Army လားမသိနော်တို့ဆိုတော့ MNRA နဲ့ Tuba ရဲ့တရားဝင်ကြီးညာလိုက်ပြီလားတော့ကျွန်တော်မသိဘူးနော်ဆိုတော့အဲ့ဒါလေဝမ်းပြီးတော့ထောက်ပို့လုပ်ပေးကြပါမြေပြင်ရရှိတဲ့ခေါင်းဆောင်တွေပါတခါ ABSDF ဆိုတာလေ88အရေးကိုပေါ့ဘုံနဲ့ပေါ်ပေါက်လာတာဖြစ်တယ်အဲ့တော့ ABSDF မြောက်ပိုင်းကနော်အဲအဲ့ဒီကိုလေဝမ်းပြီးတော့ကျွန်တော်တို့ support လုပ်ပေးကြပါဆင်လာရှိပါတယ်နော်အခုချိန်ကြီးကိုလက်နက်ကင်တော်လိုင်းရေးပေါ်မှာရုံကြည်ကြည်နဲ့နှစ်ပေါင်းများစွာနော်နှစ်ပေါင်းများစွာနှစ်ပေါင်းများစွာကျွန်တော်တို့ကင်ဆွဲပြီးတော့တော်လိုင်းရေးကြီးမှာအခုအရေးတော်ပုံကြီးမှာလဲဝိုင်းပြီးတော့တိုက်ပွဲဝင်နေတဲ့ ABSDF အရန်လေးစားဖို့ကောင်းပါတယ်သူတို့ကိုလည်း direct လမ်းပြီးတော့ support လုပ်ပေးကြပါဒါပြင်မြေပြင်ကရဲဘော်တွေနော်ကျွန်တော်တို့မသိကြဘူးဆိုလို့ရှိရင်အချက်ချင်းလက်တို့ပြီးတော့မေးပါဗျနော်အားလုံးလိုက်မေးကြည့်ပါဒီအဖွဲ့ကစိတ်ချရလားနော်ဒီအဖွဲ့ကတပွဲတိုက်ပွဲဝင်သလားတချို့ကဟန်ဆောင်တာတွေရောရှိတယ်လေနော်ဆိုတော့ဒါတွေကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနဲ့အရေးကြီးဆုံးကကျွန်တော်တို့ကယုံကြည်ချက်ယုံကြည်မှုခိုင်မာဖို့လိုတယ်အရာရာကစိတ်ကစားနော်ကျွန်တော်တို့ဒီအရေးတော်မူကြီးကနိုင်ကိုနိုင်မယ်ဆိုတာစိတ်ကူးတက်တက်မဟုတ်ဘူးတကယ်လိုက်လက်တွေ့အောင်ပွဲတွေကိုမြင်နေရတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအားလုံးဘယ်တော့မှစိတ်မပြတ်နဲ့နော်ဘယ်တော့မှစိတ်ကြမချနဲ့နော်ဒီပွဲကကျွန်တော်တို့နိုင်ကိုနိုင်မှာအောင်ပွဲကကျွန်တော်တို့ဘက်မှာ
နော်ဆိုတော့ဒါကိုကျွန်တော်တင်ပြရင်းနဲ့အရေးတော့ဘုံမုတ်ချအောင်နေပြီဆိုတော့ကကျွန်တော်ပြည်သူတွေကိုတင်ပြချင်တာကနော်အဲကျွန်တော်စနေနေ့လောက်ကျွန်တော်အဲ့ဒီကောင်းမွန်သောအစိုးရနော်ကောင်းမွန်သောအုပ်ချုပ်ရေးဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြเสียရှိတာလေးတွေကိုကျွန်တော်ဆက်ပြီးတင်ပြဖို့ရှိတယ်ဒါအပြင်ကိုလည်းကျွန်တော်တို့မြန်မာပြည်အလဲပိုင်းကဒီပြည်မှာလက်တွေ့တိုက်ပွဲဝင်နေတဲ့ရဲဘော်တွေနော်တို့ကမ်ပိန်းလုပ်ဖို့ရှိတယ်လို့ကျွန်တော်ကနေဦးသိထားရတယ်တကယ်လို့တို့ကမ်ပိန်းလုပ်လို့ရှိရင်လည်းကျွန်တော်ဝမ်းပြီးတော့နိုင်တဲ့နေရာကနေတို့ကိုကျွန်တော် support လုပ်ပေးဖို့ရှိတယ်ဒါကြောင့်မလို့အဲ့ဒီကမ်ပိန်းမှာလည်းဓာတ်ရိုက်သွားကူပြီးတော့ဓာတ်ရိုက်သွားပြီးတော့ထပ်ဖို့လုပ်ပေးကြပါနော်ကျွန်တော်တို့အယောက်ချင်းစီတိုင်းကတော့ကို့မှာတာဝန်ရှိတယ်နော်တာဝန်ဆိုတာကဘယ်သူမှခိုင်းလို့မဟုတ်ဘူးနော်ကို့ဘာကိုကိုခိုင်းတာကို့တာဝန်ကိုယူတာကျွန်တော်တို့အယောက်ချင်းစီတိုင်းကအရေးတော်ပုံတက်သားတွေဆိုတာအမြဲတမ်းစိတ်နှလုံးသွင်းပြီးတော့အောင်ပွဲစီတို့နော်နောက်မှထပ်ဆုံးမယ်နော်အားလုံးပဲဘိုင်ဘိုင်